တင်းပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဂျန်နူးချင်းဆက်သတင်းချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ဇန်နဝါရီလ10ရက်နေ့ရနောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်သတင်းတင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းတင်ဆက်မှုလေးကိုဆုံးထိကြည့်ရှုနားဆင်ပေးဖို့မေတ္တာရက်ခံအပ်ပါတယ်ခင်ဗျာအခုတကတင်ဆက်ပေးမယ့်သတင်းများကတော့ပဲနွယ်ကုံတိုက်ပွဲမှာရှေ့တန်းတပ်များကိုဦးစီးကိုခဲ့ရတဲ့တောင်ပိုင်းတိုင်းစစ်ဌာနချုပ်စေဦးစီးမှုပထမတန်းဒုတိယဗိုလ်မှူးကြီးမင်းထိန်အောင်ဘုံတိမှန်ဒဏ်ရာရရှိခဲ့ပြီးတော့ဘုံစာထုတ်မရကြောင်းတရင်နေကာကွယ်ရေးဦးစီးချုပ်ရေဘိုးချုပ်ကြီးမိုးအောင်ကိုနားပေးပြီးတော့ဒုတိယဗိုလ်ချုပ်ကြီးဇော်ဝင်းမြင့်ကိုစာထုတ်ခန်းအခါတိုင်းမုံနဲ့တမမှုယာဒူးတချို့ကိုလည်းတက်တွင်းပြောင်းလဲများပြုလုပ်နေကြောင်းသတင်းနဲ့ရန်ကုန်မြို့အင်းစိန်ထောင်နီးရှိစစ်တပ်ရဲ့ဘန်ကာကိုပေါက်ကွဲတိုက်ခိုက်ခဲ့ပြီးတကုံမျိုးတည်တောင်ပိုင်းမျိုးနယ်မှာလည်းပေါက်ကွဲမှုဖြစ်ပွားနေကြောင်းသတင်းနဲ့တိန်းနီမျိုးရှိစကကဆ6စစ်ဌာနချုပ်ကိုညီနောင်မဟာမိတ်သုံးဖွဲ့ KNDF PLA ပါဝင်တော်လှန်ရေးတပ်ပေါင်းစုကတိုက်ခိုက်သိမ်းပိုက်ခဲ့အောင်ရဟန်းရင်ကွင်းတန်ချက်ကာကားများဟောင်ဝဇာမြောက်ပါဝင်လက်နက်ခဲယံအများပြသိမ်းဆည်းရရှိကြောင်းသတင်းနဲ့ပလောဝတ်တမသိမ်းပိုက်နိုင်ရေး AA အပြင်ထံစ조사နေပြီးတော့ချင်းလဝစကန်သိမ်းပိုက်ခံရပြီးတဲ့နောက်စစ်ကောင်စီတပ်သား90ကျော်အိန္ဒိယသို့ထွက်ပြေးသွားကြောင်းသတင်းနဲ့စစ်ပွဲမှာအင်အားအများပြနဲ့လက်နက်ချညှန်းခံလာပြီးဆိုရင်အဆုံးဖြတ်ချိန်ရောက်ပြီဖြစ်ကြောင်းတော်လန်ရေးဘတ်တော်သားတဦးရဲ့ရေးသားထားမှုနဲ့လောက်ကွန့်ကိစ္စနောက်ပိုင်းဘောမာတွေထရောမာတော်တော်ဆိုးဆိုးရနေကြောင်းကိုစင်တော်နိုင်ရဲ့ပြောဆိုထားမှုတို့ကိုတင်ဆက်ပေးပါမယ်ပထမအဦးဆုံးသတင်းအနေနဲ့ပဲခူးတိုင်းညောင်လေးပင်ခရိုင်ကြောက်တကားမြို့နယ်ပဲနွယ်ကုံမြို့မှာဒီဇင်ဘာလ29ရက်နေ့မှာစတင်ကတိုက်ပွဲများအပြင်းထန်ဖြစ်ပွားခဲ့ပြီးအဆိုပါတိုက်ပွဲမှာရှေ့တန်းတပ်တွေကိုဦးစီးကိုခဲ့ရတဲ့တောင်ပိုင်းတိုင်းစစ်ဌာနချုပ်စေဦးစီးမှုပထမတန်းဒုတိယဗိုလ်မှူးကြီးမင်းထိန်အောင်ဘုံစာထိမှန်ဒဏ်ရာရရှိခဲ့ပြီးဘုံအဆခန္ဓာကိုယ်နဲ့စိုက်ဝင်ပြီးတော့ထုံးမရဖြစ်နေကြောင်းသိရှိရပါတယ်2023ခုနှစ်ဒီဇင်ဘာ26ရက်နေ့မှာစတင်ပြီးပဲခူးတိုင်းကြောက်ကြီးမြို့နယ်နတ်တန်ခွင်မြို့ကို KNLA တပ်များနဲ့ PDF တပ်များကဝင်ရောက်တိုက်ခိုက်ခဲ့ကြောင်းအဲဒီနောက်တော်လန်ရေးတပ်များကနတ်တန်ခွင်နဲ့ကက်လျက်ပဲနွယ်ကုံမြို့အထိပါချီတက်လာခဲ့အောင်စစ်ကောင်စီတပ်များနဲ့တော်လန်ရေးတပ်များကြားအပြင်းထန်တိုက်ပွဲဖြစ်ပွားခဲ့ကြောင်းဒီဇင်ဘာလ29ရက်နေ့မှာစတင်ကပဲနွယ်ကုံမြို့တိုက်ပွဲအလွန်ပြင်းထန်ခဲ့ပြီးတော့စစ်ကောင်စီတပ်များကလေရင်များနဲ့နေစဉ်ရဆက်ဘုံကျဲချနေခဲ့ကြောင်းအဆိုပါပဲနွယ်ကုံတိုက်ပွဲမှာစစ်တပ်ဘက်ကရှေ့တန်းတပ်တွေကိုဦးစီးကိုခဲ့ရတဲ့တောင်ပိုင်းတိုင်းစစ်ဌာနချုပ်စေဦးစီးမှုပထမတန်းဒုတိယဗိုလ်မှူးကြီးမင်းထိန်အောင်ဘုံတိမှန်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်တန်ကိုဂျီဝမ်ဒူပုံမူကြီးမင်းထင်အောင်ပဲနွယ်ကုံတိုက်ပွဲမှာဘုံထိပါတယ်ခေါင်းနဲ့မျက်နှာခန္ဓာကိုယ်အနှံ့ဒဏ်ရာရပြီးတော့ခန္ဓာကိုယ်တွေကဘုံစာမထုတ်ရသေးပါဘူးသူကတောင်ပိုင်းတိုင်းစစ်တပ်နာချုပ်မှာအရေးပါပါတယ်ရှစ်တန်းစစ်မြေပြင်နဲ့တပ်တွေကိုဦးစီးကိုခဲ့ရတဲ့သူပါအခုတော့ဒဏ်ရာနဲ့အတော်ချင်းနေမကောင်းဘူးလို့သိရပါတယ်လို့တပ်ပတ်သတင်းရှင်းမြစ်ကပြောဆိုပါတယ်ပဲခူးတိုင်းထဲမှာကြောက်ကြီးမျိုးနယ်ပါဝင်ကြောက်တကားနယ်ဖြူးမျိုးနယ်ထိပါတော်လန်ရေးတပ်များကဒိုးစစ်စင်မှုများလှုပ်ဆောင်လာခဲ့ပြီးတော့ရန်ကုန်နဲ့မိုင်းတရားကျော်သာကွာဝေးတဲ့ကညွတ်ကွင်းမှာပါဒိုးစစ်စင်တိုက်ခိုက်မှုများလှုပ်ဆောင်လာကြောင်းသိရှိရပါတယ်နောက်ထပ်ထပ်မံသိရှိရတဲ့သတင်းရောအကြံဖက်မရောက်နိုင်ကကာကွယ်ရေးဦးစီးချုပ်ရေဘိုးချုပ်ကြီးမိုးအောင်ကိုနားပေးပြီးစေဦးစီးရာရှိချုပ်ရေဒုတိယဘိုးချုပ်ကြီးဇော်ဝင်းမြင့်ကိုကာကွယ်ရေးဦးစီးချုပ်ရေဖြစ်စားထိုးခန့်အပ်လိုက်ကြောင်းစစ်တပ်သတင်းရှင်းမြစ်များထံမှသိရပါတယ်ဘိုးချုပ်ကြီးမိုးအောင်ကိုကာကွယ်ရေးဦးစီးချုပ်ရေဖြစ်မှနားပေးလိုက်တော့လဲအမျိုးသားလုံခြုံရေးအကြံပေးဖြစ်ပြောင်းလဲခန့်အပ်ကြောင်းသိရှိရပါတယ်ရေတပ်ဦးစီးချုပ်ဘိုးချုပ်ကြီးမိုးအောင်ကိုမနေ့ကလည်းရာထူးကနေလဲတယ်ဆိုပြီးသတင်းတိကျထွက်ခဲ့တော့အမိန့်စာတောင်ထုံးမဲ့အခြေအနေကနေဘာကြောင့်မှမသိဘူးရပ်သွားခဲ့တယ်အခုတော့တကယ်နားပေးပြီအမျိုးသားလုံခြုံရေးအကြံပေးရာထူးမှာဆက်လက်ထားပေမဲ့အဲ့ဒီရာထူးကတော့ကာကွယ်ရေးဦးစီးချုပ်ရေတာဝန်နဲ့ရှင်ရင်ဘာမှမဟုတ်တော့ဘူးဘေးကိုကန်ထုတ်ပစ်တာလို့ပြောလို့ရတယ်လို့စစ်တပ်သတင်းရှင်းမြစ်ကတုံ့တက်ပြောဆိုပါတယ်ယမန်နေ့ဩဂတ်လတွင်စစ်ကောင်စီကဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့အပေါင်းပါတွေကိုဒေါ်လာဈေးတက်စေမှုနဲ့လက်ပေးလက်ယူမှုများဖြင့်ရေးယူခဲ့ရမှာပုံလိကဗန်တချို့ကိုလည်းခေါ်ယူစစ်ဆေးခဲ့ကြောင်းအဲ့ဒီထက်မှဗိုလ်ချုပ်ကြီးမိုးအောင်နဲ့ဆက်နွယ်နေတဲ့အမရဘန် UAB ဘာမှပိုင်ရှင်နဲ့တာဝန်ရှိသူတချို့ကိုစစ်တပ်ကခေါ်ယူစစ်ဆေးခဲ့ကြောင်းအဆိုပါသတင်းကြောင့်ဗိုလ်ချုပ်ကြီးမိုးအောင်ကိုယာတုမှဖေရှားပွဲရှိတယ်ဆိုတဲ့သတင်းများကြဲကြဲပြန့်ပြန့်ထွက်ပေါ်ခဲ့ကြောင်းသိရှိရပါတယ်ဗိုလ်ချုပ်ကြီးမိုးအောင်ဟာအာနာရှင်ဟောင်းတန်းရွှေရဲ့လူယုံစက်မှုဝင်ကြီးဟောင်းအောင်တောင်းရဲ့သားဖြစ်ကောင်စစ်တပ်ကတော့ပတ်စဉ်28ကျောင်းစင်ဖြစ်ကြောင်း2021မှာဗိုလ်ချုပ်ကြီးမိုးအောင်ကကာကွယ်ရေးဦးစီးချုပ်ရေးဖြစ်လာခဲ့ကြောင်းဗိုလ်ချုပ်ကြီးမိုးအောင်မှနေအောင်ပြည့်အောင်ခင်စုဤဖြိုးဆိုတဲ့ညီကိုမောင်နှမ3ဦးရှိပြီး၎င်းတို့ဟာ United မရဘန်ခေါ် UAB ကိုပိုင်ဆိုင်လုပ်ကိုင်နေကြောင်းသိရှိရပါတယ်။ဒါပြင်ဂျမ်းမတ်ကောင်းဆောင်မင်းအောင်လန်ကတက်တွင်းတိုင်းမှုနဲ့တမမှုယာတုတချို့ကိုလည်းအပြောင်းလဲပြုလုပ်ကြောင်းသိရှိရပါတယ်။နောက်ထပ်ထမ်းမှန်သိရှိရတဲ့သတင်းအောင်ရန်ကုန်မြို့အင်းစိန်ထောင်နီးရှိဂျမ်ဘတ်စစ်တပ်ရဲ့ဘန်ကာကိုပေါက်ခွဲတိုက်ခိုက်ခဲ့တယ်လို့မြန်မာ People Revolutionary Army UG Team MPRA ဖွဲ့မှတာဝန်ရှိသူတဦးကပြောပါတယ်။ဇန်နဝါရီလ6ရက်နေ့မှာ MPRA တပ်ဖွဲ့မှရဲဘော်တွေကငါတို့မြို့ငါတို့ပိုင်နယ်နှစ်တအကြိုမစ်ရှင်ဖြစ်နေအင်းစိန်မြို့နယ်အင်းစိန်ထောင်နီးပေါက်တော်ဝါမှာရှိတဲ့အဂျမ်ဘတ်စစ်တပ်ရဲ့ဘန်ကာကိုပေါက်ခွဲတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုတွင်ဂျမ်ဘတ်စစ်တပ်ဘက်မှဘန်ကာကိုဂျမ်မာများဖြင့်ကူးကန်ထားတာကြောင့် MPRA မှရဲဘော်တို့ချို့ဒဏ်ရာနည်းငယ်ရရှိခဲ့ပြီး
အောင်မြင်စွာပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါတယ်မြန်မာ People Revolutionary Army UG တင်ဟာမျိုးပြမှာဆက်လက်ရည်တည်ပြီးတော့အကြမ်းမဲ့စစ်ကောင်စီကိုအမြင့်ပြတ်အစင်တစိုက်တော်လန်တိုက်ခိုက်နေပြီးညီနောင်များကိုစောင့်ကြုံနေကြောင်းပြည်သူလူထုနဲ့ညီနောင်မဟာမိတ်တော်လန်ရေးဖွဲ့စည်းများကိုအတီးပေးရကြောင်း MPR ကထုတ်ပြန်ထားပါတယ်အလားတူဇန်နဝါရီလ9ရက်နေ့ည9:23မိနစ်အချိန်ခန့်မှာဒဂုံမျိုးတစ်တောင်ပိုင်းမျိုးနယ်မှာလည်းပေါက်ကွဲမှုဖြစ်ပွားခဲ့ပြီး62, 63, 65ရက်ကွက်မှာပေါက်ကွဲတံများကိုကြားရတယ်လို့ဒေသခံပြည်သူတအူးကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုပါတယ်ဆက်လက်ပြီးထမှန်သိရှိရတဲ့သတင်းအရရှမ်းပြည်နယ်မြောက်ပိုင်းသိန်းနီမျိုးရှိစကခ16စစ်ဌာနချုပ်ကိုညီနောင်မဟာမိတ်3ဖွဲ့ KNDF PLA ပါဝင်တော်လှန်ရေးတပ်ပေါင်းစုကယမန်နေ့မှာတိုက်ခိုက်သိမ်းပိုက်လိုက်ပြီးတော့ရဟရင်ကွင်းတန်ချက်ကများဟောင်းဝဲစာမြောင်များပါဝင်လက်နက်ခဲယံအများပြားရရှိခဲ့တယ်လို့ PLA မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်သတင်းဌာနကိုပြောကြားပါတယ်သိန်းနီမျိုးကိုဇန်နဝါရီလ10ရက်နေ့မှာစတင်ပြီးတော့တော်လှန်ရေးတပ်ဖွဲ့များကစတင်ထိုးစစ်ဆင်တိုက်ခိုက်ရန်တော်သိန်းနီမျိုးအတွက်နမတူချောင်းတရားထိတ်မှစတင်တိုက်ခိုက်ခဲ့ကြောင်းထိုမှတဆင့်ကောင်းဟော့ရွာမှတပ်ဆွဲထားတဲ့စစ်ကောင်စီတပ်များကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်ခဲ့ကြောင်းဇန်နဝါရီလ3ရက်နေ့မှာကောင်းဟော့ရွာတစ်ခုလုံးကိုအောင်မြင်စွာသိမ်းပိုက်နိုင်ခဲ့ကြောင်းသိရပါတယ်။ဒါ့အပြင်ဇန်နဝါရီလ3ရက်နေ့မှာပဲခလာရ69တပ်ကိုစတင်တိုက်ခိုက်ခဲ့ပြီးတော့ဇန်နဝါရီလ4ရက်နေ့မှာခလာရ69ကိုသိမ်းပိုက်ရရှိခဲ့ကြောင်းအဲနောက်ဇန်နဝါရီလ4ရက်နေ့မှာတမ16ဌာနချုပ်ကိုဝင်းရောက်စီးနှင်းတိုက်ခိုက်ခဲ့ကြောင်းထို့နောက်ကြန့်ရှိနေတဲ့စကခ16ဧရိယာတစ်ခုလုံးမှာရှိတဲ့တရင်များလက်နက်ကြီးကုန်းများလေရင်ကွင်းများလက်နက်ကိုတောင်များတန်ချက်ကာကားများ.5 လက်နက်များဟောင်းဝင်းစာများနဲ့လက်နက်ခဲယံအများပြားသိမ်းပိုက်ရရှိခဲ့ကြောင်းသိရပါတယ်ဇန်နဝါရီလ6ရက်နေ့မှာစစ်အင်ဂျင်နီယာတပ်ခေါ် GE တပ်ကိုဝင်တိုက်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်များအကုန်လုံးထွက်ပြေးကြကြောင်းစစ်တပ်များကလည်းအကုန်လုံးထွက်ပြေးသွားခဲ့ကြောင်းဇန်နဝါရီလ9ရက်နေ့မနက်9နာရီမှာတော့စကခ16ဧရိယာတစ်ခုလုံးကိုသိမ်းပိုက်ရရှိခဲ့ကြောင်းသိရပါတယ်အဆိုပါထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုမိုင်းလီပန်ဖက်တရားနာထီလိုက်လံတိုက်ခိုက်ခဲ့ကြောင်းဇန်နဝါရီလ2ရက်နေ့မှာ KNDF ကတော်လန်ရေးတပ်များဘက်မှစစ်ကူဝင်လာပြီး MNDAA ရဲ့901တပ်ကလည်းစစ်ကူအဖြစ်ဝင်တိုက်ခဲ့ကြောင်းဒါ့အပြင် MNDAA ရဲ့ဒရုန်းတပ်များကလည်းပါဝင်ကူညီခဲ့ကြောင်းသိရပါတယ်ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအရပလောဝါမြို့ကိုထိန်းချုပ်နိုင်ရေးတွာအမာခံစခန်းကုန်းကြီးများနဲ့တပ်မဌာနချုပ်နှစ်ခုကိုပိတ်သက်သိမ်းပိုက်နိုင်ရေးရခိုင်တပ်တော် AA ကအပြင်းထန်စ조사နေကြောင်းသိရပါတယ်ပလောဝါမြို့ရဲ့အဓိကကျတဲ့အမာခံစခန်းကုန်းကြီးများဖြစ်ကြတဲ့စကခ9နဲ့တမ17ရှေတန်းတမဌာနချုပ်နှစ်ခုပါဝင်ပလောဝါကြောက်တော်ဆက်ရှိမိဝဗျူဝါကုန်းမှာကြန့်ရှိနေတဲ့စခန်းများကိုအပိတ်သက်သိမ်းပိုက်နိုင်ရေးအတွက်ရခိုင်တပ်တော် AA မှထိုးစစ်ဆင်တိုက်ခိုက်နေခြင်းဖြစ်ပါတယ်ဇန်နဝါရီလ6ရက်နေ့ညီနောင်မဟာမိတ်တပ်ဖွဲ့သတင်းထုတ်ပြန်ချက်မှာရခိုင်တပ်တော် AA ကရင်းကဲ့သို့ပြောဆိုထားခြင်းဖြစ်ပါတယ်ပြီးခဲ့တဲ့ရက်ပိုင်းကသတင်းထုတ်ပြန်ချက်မှာလည်းပလောဝါမြို့နယ်ရှိစစ်ကောင်စီရဲ့တပ်စခန်းများဗျူဟာကုန်းများကိုတခုမကျန်သိမ်းပိုက်သွားမယ်လို့ AA ကထုတ်ပြန်ပြောဆိုခဲ့ပါတယ်အကြမ်းမဲ့စစ်ကောင်စီဘက်မှပလောဝါမြို့မကြဆုံးစေရေးအတွက် AA ရဲ့ထိုးစစ်များကိုလက်နက်ကြီးများနဲ့ပစ်ခတ်ခြင်းလေကြောင်းပစ်ကူကြီးများနဲ့အပြင်းထန်ခုခံနေရကြောင်းသိရပြီးစစ်ကောင်စီရဲ့လက်နက်ကြီးတွေဟာလူနေကြီးဝါနဲ့ရက်ကွက်များသို့ကျရောက်နေကြောင်းသိရပါတယ်ပလောဝါမြို့နယ်မှာတပ်မဌာနချုပ်ပြင်ခလာရ28တက်ရင်ခလာရ23ခမရ34ခမရ36လက်အောက်ခံတပ်စခန်း8ခုထပ်မံနဲ့ကြန့်ရှိနေသေးပါတယ်ပလောဝါမြို့နယ်ရှိစစ်ကောင်စီတပ်စခန်းများနဲ့ဗျူဟာကုန်းများထဲမှာတရုံအိုင်ဗျူဟာနှုံးပူးဗျူဟာခက်ဝဲဗျူဟာကုန်းမြေဝစခန်းလာမွေတောင်စခန်း .391 359 129 309စခန်းကင်းများနဲ့ချင်းလက်ဝတပ်စခန်းစားတဲ့စခန်း22ခုထပ်မံကိုရခိုင်တပ်တော် AA ကသိမ်းပိုက်ထားပြီဖြစ်ပါတယ်ဒါ့အပြင်ပလောဝါမြို့ရှိစစ်ကောင်စီလက်အောက်ခံရဲစခန်းများကိုလည်းရခိုင်တပ်တော် AA ကတိုက်ခိုက်သိမ်းပိုက်ရရှိထားကြောင်းချင်းပြည်သတင်းမီဒီယာများမှဖော်ပြနေကြပါတယ်ပလောဝါမြို့မှာရဲစခန်းကိုရခိုင်တပ်တော် AA ကပြီးခဲ့တဲ့ဇန်နဝါရီလ10ရက်နေ့ကစတင်တိုက်ခိုက်ခဲ့ပြီးတော့ဇန်နဝါရီလ9ရက်နေ့မှာ၎င်းစခန်းအားအပိတ်သိမ်းပိုက်ရရှိကြောင်းပြောဆိုနေကြပါတယ်သို့တော်လည်း AA မှတရားဝင်ထုတ်ပြန်ခြင်းမရှိသေးတဲ့အတွက် Western News နေဖြင့်တည်တံ့တည်ပြုနိုင်ရန် AA မှတာဝန်ရှိသူများနဲ့ပလောဝါဒေတာခံများကိုစက်တွယ်နေစေဖြစ်ပါတယ်ချင်းလဝစကန်းကုန်းကိုဇန်နဝါရီလ2ရက်နေ့က AA မှအပိတ်သိမ်းပိုက်ပြီးတဲ့နောက်စကောင်းစိတ်ဒတာ90ဦးထက်မနည်းစကန်းစွန့်ခွာထွက်ပြေးသွားကြပါတယ်ထွက်ပြေးနေတဲ့စကောင်းစိတ်ဒတာများကို AA နဲ့မရာလန်းကာကွယ်ရေးတပ်ဖွဲ့ MDF မှလိုက်လံရှင်းလင်းနေရဇန်နဝါရီလ6ရက်နေ့ထိစကောင်းစိတ်ဒတာ6ဦးတည်ဆုံးပြီး11ဦးကိုဖမ်းမိထားကြောင်း90ကျော်မှအိန္ဒိယနိုင်ငံသို့ထွက်ပြေးသွားကြကြောင်း MDF မှသတင်းထုတ်ပြန်ထားပါတယ်အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ဆိုင်ဟာခရိုင်တွင်းရှိကျေးဝါများမှတဆင့်အာဒန်ရိုင်ဖယ်တပ်ထံသို့ဇန်နဝါရီလ6ရက်နေ့ညနေ8:00ကျော်ချိန်မှာစကောက်စိတ်တပ်သား90ကျော်ထွက်ပြေးခိုလုံသွားခြင်းဖြစ်တယ်လို့ MDF ကထုတ်ပြန်ထားပါတယ်။ပလောဝဒေသတွင် AA ရဲ့ထိုးစစ်များနဲ့စခန်းသိမ်းတိုက်ပွဲများတွင်စကောက်စိတ်တပ်သားများရာနဲ့ချီ၍အိန္ဒိယနိုင်ငံထဲသို့ထွက်ပြေးခိုလုံနေကြတဲ့ထဲမှာဇန်နဝါရီလ2ရက်နေ့ကတပ်သား152ဦးကိုမီဇိုရန်လေဆိပ်မှတဆင့်စကောင်းစီမှာစစ်တွေမျိုးတို့ပြန်လည်ခေါ်ယူခဲ့ကြောင်းသိရပါတယ်ပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာလကလည်းအိန္ဒိယမြန်မာနယ်စပ်မှာချင်းမျိုးသားကာကွယ်ရေးတပ်ဖွဲ့ CNO/CNDF မှစကောင်းစီတပ်စခန်းများကိုသိမ်းပိုက်ခြင်းကြောင့်စကောင်းစီတပ်သား104ဦးဟာနယ်စပ်ဖြတ်ကျော်ပြီးအိန္ဒိယသို့ထွက်ပြေးခဲ့ကြကာ၎င်းတို့အားလုံးကိုလည်းတမူးမူရိနယ်စပ်ကနေမြန်မာဘက်သို့လွှတ်ပြောင်းပေးခဲ့ရတယ်လို့အိန္ဒိယအစိုးရကပြောဆိုထားပါတယ်
အဲ့နောက်စစ်ပွဲမှာအင်အားများပြားနဲ့လက်နက်ချညှပ်ခံလာပြီဆိုရင်အဆုံးဖြတ်ချိန်ရောက်ပြီဖြစ်ကြောင်းတော်လန်ရေးဘက်တော်သားကြီးမှလည်းကိုလိုပြောဆိုထားပါတယ်။လက်နက်ကြီးလက်နက်ငယ်နဲ့လေကြောင်းပစ်ကူပါအားဖြင့်ဘန်ကားတွေတူးမိုင်းတွေထောင်ထားအခိုင်အမာတပ်ဆွဲထားတဲ့စခန်းကိုတိုက်ဖို့ဆိုတာအတော်မလွယ်တော့။လောက်ကိုင်းမှာစစ်ဘက်2400ကျော်အရက်ဘက်ပါပေါင်း4000နီးပါးကိုတိုက်ရမယ်ဆိုရင်ကိုဘက်ချမ်းမှာပထမဆုံးရင်းနှီးရမှာလူအင်အားပဲ။ဒုတိယစစ်လက်နက်ရင်းမြစ်တွေပေါ့။နောက်တစ်ခုဒီတိုင်းဆက်တရင်လောက်ကိုင်းမြို့ကိုစစ်ကောင်စီကလက်နက်ကြီးလေကြောင်းတွေနဲ့ဒီထက်မကဖျက်ဆီးပါလိမ့်မယ်။အဲ့ဒီတော့ရင်းနှီးရမှာမနေဘူး။အ ਨੇ ဆုံးတော့လက်နက်ပြလူ2400ကျော်ကိုတိုက်ဖို့ဆိုတာကကိုဘက်ကစေကနန်းလောက်အ ਨੇ ဆုံးအသက်ပေးရနိုင်တယ်။စကားဆက်လို့ပြောရရင်ရှမ်းမြောက်တိုက်ပွဲတွေစိုးအောင်လို့ရေးလို့တာကောင်းတာ။အလွယ်တကူရလိုက်တဲ့စကန်အများကြီးရှိပေမဲ့ခဲရခဲဆက်တိုက်ယူခဲ့ရတဲ့စကန်တွေလည်းမနေဘူး။ရင်းနှီးခဲ့ရတဲ့မြို့တွေလည်းမနေဘူး။စကောက်စီတက်မှာတိုက်ရင်30ကျော်ပြုံးပြီးပြီဖြစ်ပြီးတော့ထွက်ပြေးညံခန္ဓာအလုံးပေါင်းရင်1000ကျော်နေပြီ။မဟာမိတ်ပူပေါင်းတက်လက်ရှိချိန်ထိအနည်းဆုံး900လောက်ကြာဆုံးလို့ခန့်မှန်းထားတာဖတ်လိုက်ရသေးတယ်။ဘယ်ရမှလွယ်လွယ်ရခဲ့တာမဟုတ်ရင်းနှီးလိုက်ရတဲ့ဆက်လက်နက်တွေနဲ့အသက်တွေကနည်းတာမဟုတ်ပါဘူး။ခမားတို့ကစစ်ပတ် 2400 ကျော်နောက်တန်းပြန်ရောက်မှာပဲပြောပြီးကိုဘက်ကနားတယ်ပြောနေတယ်။ကိုဘက်ကအသာရလိုက်တာရောကိုဘက်ကအသက်တွေမရင်းရဆက်လက်နက်တွေမရင်းလိုက်ရပဲမျိုးတွေကိုထပ်မရင်းရပဲမျိုးတွေရတော့လက်နက်တွေရတာနဲ့တန်နေပါပြီ။ခမားတို့ပြောသလိုပြန်ပြောရရင်စစ်ရင်အား2400ကတနေရာရာမှာအင်အားထပ်ဖြည့်နိုင်နေဆို။လောက်ကိုင်းမှာစင်ရင်အား2400ကိုတိုက်တဲ့အခါတုံးရမယ်ကိုပန်အင်အားကိုရောတခြားနေရာမှာအင်အားပြန်ဖြည့်မှာပဲမဟုတ်လားဘယ်စစ်တပ်ကမှလွယ်လွယ်နဲ့လက်လျှော့တာမျိုးမလုပ်ပါဘူးစစ်သားတွေဘလို့တည်တိုက်ပွဲဝင်စိတ်ပျောက်ဆုံးခြင်းစစ်တပ်တစ်ခုလုံးကူးစက်မှာဆိုလိုပဲစစ်တပ်ဟာသူတို့စင်ရင်အားတွေရောလာပြီဆိုတာကာကွယ်ဖို့နဲ့တိုက်ပွဲဝင်စိတ်ပျောက်ဆုံးလာတာကာကွယ်ဖို့အတွက်ဘကိုးမုံမျိုးတိန်တိုက်ပွဲမှာတော့စစ်မိသားစုပါလူဝင်အား10ကနန်းလောက်နဲ့ KNLA PDF ထောင်ချော်တွေကိုခံတိုက်ခဲ့တာဆိုပြီးဇိုးဝါတာဖြန့်နေတယ်ဒါမျိုးတွေဘာလို့ဝါရားပြန်လဲဆိုရင်စစ်မှာတိုက်ပွဲဝင်စိတ်မြင်ချင်းဟာကူးဆက်တက်တယ်လို့တိုက်ပွဲဝင်စိတ်ပျောက်ဆုံးချင်းဟာလည်းကူးဆက်တက်လို့ပဲအင်အားထောင်ချီရှိနေတဲ့နေရာတွေမှာလက်နက်ချလိုက်ပြီးဆိုတာနဲ့အင်အား10ကနန်း100ကနန်းလောက်သာလုံခြုံရေးယူထားရခူးကန်နေရတဲ့စခန်းတွေဘလောက်ထိစိတ်တက်ပြတ်မလဲအလွဲတကူတွေးကြည့်လို့ရနိုင်ပါတယ်လောက်ကိုင်းဟာစစ်ကောင်းဆောင်တွေကိုယ်တိုင်ကလက်နက်ချခိုင်းပြီးစောက်ခွာခွင့်တောင်းတာဖြစ်နိုင်နေဆိုတဲ့ကိုအမြင်ကလုံးဝမဖြစ်နိုင်ပါဘူးစစ်ကောင်းဆောင်တွေမှန်ကြည့်တယ်တမတော်သမိုင်းကြောင်းကဘလို့ဘာဖြစ်ညာဖြစ်ဆိုပြီးစိတ်ကြေးဝင်ပြီးတော့သူတို့ဟာအောက်ခြေစစ်သားတွေဘလောက်တည်တည်စကန်းကိုအကြခံမဲ့သူတွေမဟုတ်ကြပါဘူးအောက်ခြေကစစ်သားတွေကသာသူတို့တင်မှာကြောက်လို့လက်နက်ချရင်ချမယ်စစ်ကောင်းဆောင်တွေကတော့ဘယ်တော့မှစကန်းအကြခံမှာမဟုတ်ပါဘူးစစ်ကောင်းဆောင်တွေကလောက်ကန်ကိုလက်နက်ချညှမ်းခံဖို့တွေးထားရင်ဘာလို့စစ်ရင်အားတွေဖြည့်ပြီးကူးကန်ဖို့ပြင်ဆင်မှာလဲဘာလို့လက်နက်တွေတွားပြီးတော့အလှူပေးနေမှာလဲလေကိုမင်းနာကတော့လောက်ကန်တွေကဗိုလ်မှူးချုပ်တွေကိုတိုင်တင်မှာကြောက်လို့နဲ့စစ်မတိုက်ချင်တာကြောင့်ညှမ်းခံလိုက်တာလို့မြင်ပါတယ်ဒါကတော့ကိုမင်းသာဖြစ်လို့မှန်မသိပါဘူးစစ်တပ်ဆိုတာတည်ရင်သာဖမ်းမလောက်ခံရဘူးတိုက်ပွဲတဲ့တနက်ကြံခဲ့ရင်တောင်မှထူးချေလွာတင်ရပြီးရာထူးတော့မရှိတော့ဘူးစစ်ပြေးတာဖြစ်ဖြစ်မင်းကိုပြစ်စနာဖြစ်ဖြစ်တိုက်ပွဲကိုစွန့်ခွာတာဖြစ်ဖြစ်ကြီးလေတဲ့ပြပောင်းလောက်ကန်ကစစ်ရင်အား2400တခြားနောက်တန်းဘယ်နေရာမှာတုံးမယ်မတုံးဘူးမသိရသေးပေမယ့်လောက်ကန်စရက်ဖက်ကူးဆက်မှုကမြင်နေရပြီလောက်ကန်ပြီးတော့ဟိုပန်နဲ့ပန်လုံးမှာအင်အား900ကိုက်ခိုင်မှာလက်နက်ချတယ်ကြောက်တော့မှလည်းတယောက်မကြံလက်နက်ချတယ်ရှင်းလက်ဝမှာလည်းအင်အား90အာတန်နဲ့ပြည်တယ်လောက်ကိုင်းလက်နက်ချပြီးမှဇက်တိုက်ဖြစ်လာတာဖြစ်တယ်စစ်ပွဲထဲမှာတိုက်ပွဲဝင်စိတ်သက်ပျောက်ဆုံးခြင်းဆိုတော့တနေရာမှတနေရာဆက်ပြီးတော့ကူးဆက်ပါတယ်ဒါဟာစစ်ပွဲတစ်ခုလုံးဆုံးဖြတ်ပေးလာနိုင်တဲ့ရှေ့ပြေးဖြစ်ပါတယ်စစ်ပွဲဆိုတာအင်အားများပြားနဲ့လက်နက်ချညှပ်ခံလာပြီဆိုရင်အဆုံးဖြတ်ချိန်ရောက်ပြီပဲဖြစ်တယ်ဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်အဲဒီနောက်လောက်ကိုင်းကိစ္စနောက်ပိုင်းဘောမတွေရင်ထဲမှာထရိုမာတော်တော်ဆွဆွရသွားကြောင်းကိုစင်တော်နိုင်မှခိုးလို့ပြောဆိုထားပါတယ်လောက်ကိုင်းကိစ္စနောက်ပိုင်းဘောမတွေရင်ထဲမှာထရိုမာတော်တော်ဆွဆွရသွားတဲ့ပုံပဲသူတို့ဘက်ချမ်းကိုယုံကြည်မှုတိတိတတ်တာယော်နေသွားတယ်။အရင်ကဆိုဘဲမျိုးတင်းလိုက်ပြီဆိုပြီးသတင်းကြရင်သူတို့တော်တော်နဲ့မယုံဘူး။တော်လိုင်းရင်တက်တဲ့မျိုးတင်းနိုင်မယ်လို့သူတို့တကယ်မထင်ခဲ့တာကိုတက်တဲ့ထောက်ထားနဲ့ခိုင်ခိုင်မာမာပြလို့ယုံလိုက်ရရင်တောင်အသိန်းခံရတဲ့မျိုးတွေခဏနဲ့ပြန်ရမယ်လို့ထင်နေကြတယ်။ဇော်မဲလုံးကခဏဟာပေးတော့ဓပ်ပုံဝင်ရိုက်တာလို့ပြောလေယုံတာပဲ။အခုသူတို့ဘက်ကလော်ဘီတွေခဏခဏလိန်နေမှန်တိလာတာရောလောက်ကန်ကိစ္စဖြစ်သွားတာရောပေါင်းပြီးတော့စိုက်ကိုတွေဝင်နေကြပြီသူတို့မရှုံးမှုဆိုတဲ့ယုံကြည်ချက်တွေကတနေ့တခြားပါလျားလာပြီဘဲမျိုးတင်းလိုက်ပြီဆိုပြီးသတင်းကြရရင်အရင်လိုမဖြစ်နိုင်ဘူးလို့မငင်းရတော့ဘူးဟုတ်မဟုတ်တိတိကျကျတိနေတဲ့သူတွေတောင်မတင်းရသေးဘူးလို့ပဲပြောရတယ်မတင်းနိုင်ဘူးလို့မပြောရတော့ဘူးစကန်းဘလောက်ကြီးကြီးတစ်ချိန်မှတင်းခံရမှာပဲဆိုတဲ့စိတ်တန်ရရသွားပြီလေမတိစိတ်မှာတနေ့အသိခံရမယ်လို့လက်ခံသွားကြပြီတကယ်တမ်းပြောရရင်စစ်တပ်ထောက်ခံတဲ့သူဆိုတာအစွမ်းစားမရှိလို့အင်အားကြီးသူကိုမျက်စိမိတ်ကိုးကွယ်တဲ့တရေဘောကြောင့်သူတွေများပါတယ်အမှန်တရားကသူတို့တို့အရေးမပါဘူးမှန်မှန်မှားမှားအင်အားရှိတဲ့သူကလှုပ်ချင်တာလှုပ်လို့ရတယ်လို့ထင်နေတဲ့တရားမဲ့ဝါဒီတွေ
ဒါကြောင့်လည်းပြည်သူတွေတရားများများတတမဲပေးထားတဲ့ရလက်ကိုလက်မခံပဲအင်အားသုံးအာဏာသိမ်းဖို့ဝိုင်းဝန်းတောင်းဆိုကြတာပေါ့အခုချိန်မှာသူတို့အင်အားကြီးတယ်လို့ယုံကြည်ထားရတဲ့သူတွေအလဲလဲကွဲကွဲနဲ့ပြိုလဲနေတဲ့အခါမှာသူတို့ရင်ထဲဘလောက်တောင်ပူလောင်နေမလဲတွေးကြည့်လို့ရတယ်ဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလိုဆုံးထိနားထောင်ပေးတဲ့သတင်းပိတ်သက်များကိုကျေးဇူးတို့ပဲတင်ရှိပါတယ်နောက်ထပ်ပြည်ရင်းပြပါသတင်းတော်လိုင်းဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ